เพราะว่าบ้านที่บ้านเรียนบ้านไอ้ตู้เย็นเนี่ยบ้านเรียนอะไรบ้านเรียนอะไรမအောင်ဟိုရွေးချယ်ခဲ့မှာနော် 50-50 ပေါ့နော် breakdown တွေအားပေးတာ50သူတို့ရွေးချယ်တာ50ပေါ့နော်အဲ့ဒါနဲ့လေသူတို့ mythological try ဆိုတော့ဒီမှာချွေးနေတာဟုတ်ကဲ့အဲ့လိုရွေးချယ်တာမှာအဲ့ဒီ data ပေးစီရတယ်ရွေးချယ်တယ်သူတို့ရွေးချယ်တာဟုတ်ကဲ့ဒီ mythological website ရှိရမှာနော်သူတို့ရဲ့ fan page အကြီးရှိရသူတို့ရဲ့ဒီ list တွေရအကြောင်းလေးအကုန်လုံးတင်ပေးရပေါ့နော်ဒီပြန်ပွဲမှာမှာညီမကိုလည်းသူတို့တက်ပုံတင်မယ်ပေါ့နော် breakdown ရဲ့ like တင်တယ်ညီမရဲ့တပုံနာတော့အများဆုံးရတယ်နောက်ပြီးတော့သူတို့နေတယ်လေရွေးချယ်တဲ့အခါမှာညီမကိုသူတို့ရေအများဆုံး chest တွေအားပေးကြတာပေါ့နော်အဲ့ခါကျတော့ရွေးချယ်ပြတာပါဟုတ်ကဲ့အဲ့လိုမျိုးလုပ်တာမှာအခုစုချင်းနေတာဟိုဘယ်လိုမျိုးစုလဲပေါ့ Mr. Roger Tries ပေါ့နော် Mr. Roger Tries ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါအခုပြင်ပြရမှာတာပါလေဟုတ်ကဲ့ဘူး MCD breakdown ကိုဘယ်ကဲမှာအခုလက်ရှိမှာပေါ့နော်ရွေးချယ်ကားရိုက်ပြီးဆိုတာလည်းသိရဟုတ်ကဲ့အဲ့ကားရိုက်တဲ့အတွေ့အကြုံနဲ့တဏ္ဍာရိုက်ယူပါရင်လည်းကားရိုက်ပြောပေမင်းသားရင်းနဲ့လူရိုက်ခင်အောက်စားနေတဲ့အကြာဟုတ်ကဲ့ညီမကတော့အခုကိုနေတို့နဲ့ဗီဒီယိုလိုက်ရိုက်နေပါတယ်ဗီဒီယိုလည်းကျွန်တော်ပြန်ပေးပါဆိုတော့အကားလေးရိုက်နေတယ်ညီမဗီဒီယိုက၆ကားရိုက်ရှိပါရိုက်ပါလို့တော့အခုဒီကားနဲ့ဆို၆ကားပေါ့အာအရှိမကတော့ပထမဆုံးအကားလေးဖြစ်တဲ့သမီးနဲ့ကျွန်တော်ကတော့ပကောင်းလေးနဲ့ညီမနဲ့အကားလေးပါကညီမကရိုက်တာဒီအယုံနာလက်ပြန်တဲ့သမီးပုံစံလေးပေါ့နော်အဲ့လိုမျိုးလေးတော်တော်ဆောင်ရတယ်အာပြီးတော့ဟိုကြိုက်တာလေးဆက်ဆံလေးပေါ့နော်နောက်တကားကြာကိုနေလေးနဲ့ကောဆိုတဲ့ကားလေးအကားလေးလေးရိုက်ထားတယ်နော်အကားလေးကကျတော့အရှင်မညီမကတကယ်မော်ရယ်ပေါ့နာမည်ကြီးမော်ရယ်ဒီအနေနဲ့ကြိုက်တာအဲ့ကြိုက်တာလေးတော်တော်ဆောင်ရပေါ့နော်နောက်တတိယကားကကျတော့မင်းသားဆွဲနေပေါ့နော်အဲ့ကကျတော့ဒီလိုမျိုးရလူလူတာမမင်းလေးကြိုက်တာလေးတော်ဆောင်ထားတယ်နောက်တကားကြာကိုနေလေးနဲ့ကိုကောင်းကြီးနဲ့ပေါ့နော်စိတ်ကောက်လေးလေးဆိုတဲ့ကားလေးပေါ့နော်အကားလေးမှာညီမအရင်စိတ်ကောက်တဲ့ကားလေးပေါ့နော်အဲ့လိုပုံစံတွေတော်ဆောင်ထားတယ်နောက်တစ်ခါကျတော့ကိုနေမင်းနဲ့ပေါ့နော်ပုံစံဆန်သောတစီမလေးဆွဲကားပေါ့နော်အဲကားမှာညီမကတစီကောင်ပါလေးပေါ့နော်ဝိညာဉ်ပေါ့နော်ကိုကိုကိုတည်မဲ့မတည်ပဲနဲ့ဟိုအသက်ရှင်နေတဲ့လူသားတယောက်နေတဲ့တတ်မှတ်နေတဲ့ဟိုကောင်ပါလေးတယောက်နေတဲ့သူဆောင်နေပေါ့နော်အခုနောက်ဆုံးကားကတော့ကိုနေတို့နဲ့ပေါ့နော်သူရိုက်နေတော့ပေါ့နော်ဟိုအယုတ်ကလေးကိုကျွန်တော်ပြန်ပေးပါမယ်အဲထဲမှာကညီမကာတာနဲ့မျိုးပေါ့နော်ဟိုပထမအယုတ်ပုံစံလေးတယောက်ဆောင်ပါတယ်လူဒီလိုမျိုးဟိုပေါ့ပေါ့ပါဖရစ်တိုင်ကောင်ပါလေးတယောက်နေတဲ့သူဆောင်ပေါ့နော်ကာတာနဲ့မျိုးပေါ့ကိုအဲ့လိုမျိုးရုပ်ရှင်ရိုက်တဲ့အချိန်မှာညီမကြုံတွေ့ရတဲ့အတွေ့အကြုံတွေလည်းတစ်ချက်တော့ပြပြအတွေ့အကြုံကတော့စာပေါ်ကတော့ညီမဒီဟာဝါဇနာပါလို့ဆိုင်ရတယ်ပေါ့နော်ပထမကောင်းမှာတော့ပေါ့ပေါ့ပါဒီစာပေါ်ကဒုတိယကအနေနဲ့ကြောင်းနေနေလေးဟိုပေါ့နော်ကိုနေမိနေကအတိပေါ့နော် ACC ပေါ့ပေါ့ပါပါလေးနောက်ပိုင်းကရောနက်စထရက်များလာတယ်ပေါ့နော်ဘာဖြစ်လဲဆိုတော့ကိုယ်လည်းတိရုပ်ဆောင်တော့ဟိုကြည့်ပဲကြည့်ခဲ့ရပေါ့နော်ဗီဒီယိုကားလေးကြည့်ခဲ့လေဒီတိရုပ်ဆောင်တော့လည်းထင်ရခဲ့ရပေါ့နော်တကယ်လည်းအဲ့လိုကြွေးကြပြန်ကဲမလာနဲ့ကဘရမ်ရှာယူထားပါတော့ကဲမလာနဲ့ဘရမ်
တော့တော်ဝင်နေတယ် brand ချင်တယ်ဘာလို့မကြောင်ရနေလဲတော့6ခုလောက်ရပြီရှင်ပါဘုလိုပြည်တော်မြန်မာရဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်